တဲ့ဝတ်စုံဖြစ်ပါတယ်ရှင်ဝတ်စုံကိုဝတ်ဆင်ပြသနေတဲ့အလမဲကတော့ခါနံပါတ်20ဆုလက်မော်ဖြစ်ပါတယ်ရှင်မျိုးသမီးတိုင်းရဲ့စိတ်ကူးအိမ်မဲဖြစ်တဲ့သူတို့သမီးဝတ်စုံကိုအနဝါရေပြင်အောက်ကအဖိုးနံပလဲရတနာတို့နဲ့ဖန်တီးချုပ်လုပ်ထားပါတယ်ဝတ်စုံနဲ့တနင်္သာရီတောင်နံမင်းလယ်ရေလမ်းကြားနဲ့စိတ်လန်းစုပြည်နေတဲ့ရှုခင်းတွေကိုကြည်နူးခွေရာဖော်ညွှန်းထားပါတယ်ပလဲရတနာမကိုဝေးထုတ်ပြီးတဲ့ကမာကောင်များနဲ့အဖိုးတန်အနဝါပလဲများကိုသူတို့သမီးလက်ကင်တဲ့အဖြစ်ဖန်တီးပေးထားပါတယ်အဖိုးတန်ပလဲရတနာထွက်ရှိတဲ့တနင်္သာရီတိုင်းနယ်နိမိတ်မြေပေါ်ကိုလည်းသူတို့သမီးမော်ဝါတွေအဖိုးတန်ပလဲရတနာများဖြင့်ချက်မှန်အနာသက်ပေးထားပြီးအနဝါသူတို့သမီးအလားနှပ်ပကြောရှင်းနေအောင်ဖန်တီးပေးထားပါတယ်ရှင်ဒီဇိုင်နာဤဖြူခွေးမှာတီထွေဖန်တီးချက်လုပ်ထားသောအနဝါသူတို့သမီးအီရတဲ့ဝတ်စုံကိုဝတ်စင်တယုတ်ပြပါနေတယ်အလောက်မင်းဆုလက်မော်အားအလားဆုံးနှိမ့်ချဖန်တီးပေးတယ်မေကပညာရှင်ကတော့မေကပညာရှင်ကောင်းကောင်းဖြစ်ပါတယ်ရှင်